နိုင်ငံတော်သမ္မတဦးသိန်းစိန်ထံတင်ပြလိုတဲ့အချက်အလက်တွေကိုဒီမိုကရေစီမိတ်ဆွေများပါတီ၁၁ပါတီကသမ္မတအကြံပေးဖွဲ့နဲ့တွေ့ဆုံပြီးဆွေးနွေးခဲ့ပါတယ်။သမ္မတရဲ့နိုင်ငံရေးအကြံပေးအဖွဲ့ကဒေါက်တာနေစင်လက်ဦးကိုကိုလှိုင်တို့နဲ့မိတ်ဆွေ၁၁ပါတီတို့အောက်တိုဘာ20ရက်နေ့ကတွေ့ဆုံရမှာနိုင်ငံရေးပါတီတွေကတင်ပြခြင်းနဲ့ဒေသဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ပြီးသမ္မတနဲ့လည်းဓာတ်ရိုက်တွေ့ဆုံသွားဖို့ဆန္ဒရှိတဲ့အကြောင်းပြောဆိုခဲ့ပါတယ်။အမျိုးသားမပုံတင်တွေမှာတိုင်းရင်းသားလူမျိုးအမိကိုမှန်မှန်ကန်ကန်ဖော်ပြပေးဖို့နဲ့ငြိမ်းချမ်းရေးကိစ္စတွေတင်ပြခြင်းနဲ့လို့မွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီကနိုင်ခင်မောင်ကဆိုပါတယ်။အမျိုးတွေရဲ့အရေးလက်ပါ။ဘာလို့ဒါတန်းတူအခွင့်အရေးအလားနောက်ဒီကိုယ်ပိုင်စီမံခံရမှုရှိလာရေးဟုတ်တယ်မလားနောက်လို့လို့ဟိုတင်းပေါ့ဟိုလို့ခွင့်ရရဲ့ပဲညီမျှမျှ equality ဟုတ်ဖြစ်ပေါ်လာမယ် self determination self management အဲ့ဒါကြီးဖြစ်လာမယ်ဒါကြောင့်မို့ဗမာပြည်လည်းပဲတိုင်းနယ်ပြည်နယ်လိုက်မှာခံစားခွင့်ရလာတယ်ဟိုပြည်နယ်တွေမှာလည်းရလာဒီတိုင်းဒေသကြီးတွေမှာလည်းရမှာပဲဟုတ်ကဲ့ဘာဒီလက်ရှိဆိုရပုံတရားတွေမှာတော့ဒီခွင့်ရေးလေးကိုဟိုဒီမှာလက်တွေ့မှာပါလာကြတယ်ဆိုတော့အဲမှာတော့ဇာတ်နှစ်မှာတော့ရှိသေးတယ်ပေါ့ဟုတ်ကဲ့အဲ့ဒါလေးတွေလက်တွေ့ဖြစ်ပေါ်လာဖို့နဲ့အနာဂတ်မှာဒီဥစ္စာကိုအာမခံပြီးဟုတ်ကဲ့ငယ်ငယ်ဆေးရပေါ့နော်ဒီဆိုရကဟန်ပြတတ်ဖြစ်နေတယ်ဆိုတော့ဒီပုံလို့လားအဲ့လိုမဟုတ်ဘူးဒီလက်တွေ့ကျင့်သုံးတဲ့နေရာကြီးဟိုဒီပေါ့ဘယ်လိုကောင်းလဲ ठी ရောဖြစ်အောင်ရှေ့ဆောင်ပေးဖို့အဲ့ဒါ share power sharing နေငင်းငယ်ဆွေးနွေးတဲ့ခါမှာလည်းဒီ federal system ကအလေးပေးပြီးတော့ထည့်သွင်းပြောပေးဖို့ဒါမျိုးလေးတွေဒီဟာလေးတွေကအခြေခံတင်ပြောပေးဖို့ဟုတ် Federal မူရတက်ဆိုင်ရာဒေသတွေပြည်နယ်တွေမှာကျင့်သုံးနိုင်မှုဒီမိုကရေစီပါတီတွေကတင်ပြချက်ကိုသမ္မတရဲ့အကြံပေးတွေကပါသဘောတူလက်ခံခဲ့တယ်လို့ဆိုပါတယ်ဆွေးနွေးပါအခုဒီဆွေးနွေးပွဲမှာအဓိကအားဖြင့်သဘောတူသွားတာကတော့ Federal ကိစ္စကိုတို့တင်ပြတဲ့6ချက်ကိုသဘောသူတို့လက်ခံတယ်သဘောတူတယ်သူတို့လည်းအဲ့ဒါကိုပြောပါမယ်လို့ပြောတာအဲ့ဒီ6ချက်မှာကအဓိကတော့ပါပါပဲသူတို့မှာသူတို့ဒေသမှာသူတို့လူနဲ့သူတို့ဟာသူတို့စီမံအုပ်ချုပ်ခွင့်ဆိုတဲ့အတိုင်းတာနော်အဲ့ဒါကိုကိုတို့ကသဘောတူအခုသူတို့ကလည်းပဲသမရယူဆက်တယ်ဟုတ်ကဲ့ကိုတို့လည်းသမရနဲ့အခုမကြာခင်တွေ့မယ်တွေ့ရင်ဒါကိုဆက်တယ်ဖက်ဒရယ်ကကိုတို့မြန်မာနိုင်ငံတစ်ခုလုံးနဲ့အကျိုးဝင်တဲ့ကိစ္စတရားဖြစ်တာဟုတ်ကဲ့တိုင်းရင်းသားတွေနဲ့ပတ်သက်တာမဟုတ်ဘူးသူတိုင်းနိုင်ငံလုံးနဲ့ပတ်သက်တာဓမ္မဆိုတာလည်းပဲတိုင်းသားတခုဟုတ်တယ်မလားမြန်မာနိုင်ငံထဲမှာနေနေကြတဲ့တိုင်းရင်းသားတွေကမှဗမာလည်းတိုင်းရင်းသားပဲပေါ့ဟုတ်ကဲ့ရှမ်းမှာတိုင်းရင်းသားချင်းမှာတိုင်းရင်းသားမဟုတ်ဘူးလေနော်ဗမာလည်းတိုင်းရင်းသားတခုအဓိကတော့ဖက်ဒရယ်ကိုသွားမယ်မသွားဘူးဆိုတာကအဓိကတော့ကျန်တယ်ဟုတ်အဲ့တော့အခုဖက်ဒရယ်ပြီးမယ်ဖက်ဒရယ်ကိုကျွန်တော်တို့တောင်းမယ်ဆိုတာကတော့အဲ့ဒါအဓိကအနေနဲ့တော့ကျန်တယ်တကယ်ကပါလေဖက်ဒရယ်မှာဖက်ဒရယ်ရတဲ့နေရာလေးရနေပြီးတော့ဒီကနေပြီးတော့ခွဲမထွက်ပါဘူးဆိုတဲ့သဘောတူညီနောက်တစ်ခါရှစ်ပြည်နယ်မသွားဘူးအခြေခံဟုတ်ကဲ့ခွဲမထွက်ဘူးဆိုတာတည်ချင်ဟုတ်ကဲ့နေ့ချက်ကရှစ်ပြည်နယ်မသွားဘူးဟုတ်ဆိုတော့အဲ့ region တွေကိုဘယ်လိုတတ်မှတ်မလဲခင်ဗျအဲ့ region တွေခေါင်းကပြောသလိုပေါ့အဲ့ဒါကိုအသေးစိတ်သူတို့မဆွေးနွေးသေးတာကအဲ့ဒီအပိုင်းကလူသေးတယ်လေပထမဆုံးဒီ region တွေသွားမယ်မသွားဘူးဆိုတာနဲ့ federal ကိုကျင့်သုံးမယ်မကျင့်သုံးဘူးဆိုတဲ့အပိုင်းကအဓိကသွားတာဟုတ်ကဲ့အဲ့ဒါပြီးမှနောက်တစ်ဆင့်သိကြဟုတ်ကဲ့သမရအောင်လက်ခံမယ်ထင်တယ်ခင်ဗျလက်ခံဖို့ရာဂိုင်တော့များတယ်လို့ကိုတို့ယုံကြည်ပါတယ်